တရားတော်မြတ်ကိုမနာကြားကြသည်မီမိမိတို့ဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ကိုလက်အုပ်ချီမိုးရှိခိုးပြီးကြရောပေါ့အတိတိအတကအတကငါးပါးရှစ်ပါးစသည်အပြင်လည်းတရဏဂုံသီလဤဆောက်တည်ပြီးကြရောပေါ့ရှင်ရဟန်းဤလည်းမိမိတို့သီလဤကိုဆင်ခြင်ပြီးကြရောပေါ့ သာသနာတော်နှင့်2562ခုနှစ်ကောဇာတက္ကရာ1322ရာ89ခုနှစ်ဥရဝတ္တန္တမုဥတုမိုးတွင်ကာလဒုတိယဝန်စုလပြီကျော်9ရက်2020ခုနှစ်ရှစ်လပိုင်းဩဂတ်လ10ရက်တနင်္လာနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန်ဓမ္မပါလာဂုံးမြေဆွေတော်မြတ်ဇေဒီ အပြီးပြိုင်ဆိုင်ရာထေရဝါဒဗုဒ္ဓသာနာပြုတက်ကတော်ဝင်းမှာချင်းရင်ကျင်းပါတဲ့ဓမ္မတပင်တရားဝဲပေါ်လေဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လည်လာခြင်းအပိုင်းတရားသုံးဆယ်ကိုရောက်သွားပြီခေတရားပွဲကြီးကိုဘုရားရှင်ကိုရောမြတ်ကြီးအားနမောတတအစအချီတဲ့မဟာဗနာမဘုရားရှိခိုးကြီးနဲ့လက်အုပ်ချီမိုးရှိခိုးရင်းနဲ့ တရားပွဲကြီးဖွင့်လိုက်စလိုက်ကြရအောင်နမောတန္တံဘဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတန္တံဘဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတန္တံဘဂဝါတော်အရဟတော် တမ္မာတံဗုဒ္ဓတာတာဒုတာဒုတာဒုတွေမိဘိက္ခူတမဝိဇ္ဇံပါကိယတဲ့ပညာဉာဏ်အကြောင်းပြောနေတာပေါ့တရားနှမျိုးရှိတယ်ပညာဉာဏ်နဲ့တမာတိပညာဉာဏ်နဲ့ရှင်ဖို့ရှင်ပဲတရားတွေ ပညာဥဆောင်တဲ့ဝိပဿနာအလုပ်အားထုတ်တဲ့ဘာဝနာရဲ့တမာတိဥဆောင်တဲ့တမထအလုပ်အားထုတ်တဲ့ဘာဝနာရဲ့လို့နှမျိုးခွဲကြပြီဘုရားရှင်ကိုရောမြတ်ကြီးကဟောပေးတယ်ဒီတမာတိဆိုတာကလည်းပဲပညာဉာဏ်နဲ့ရှင်ဖို့ရှင်ပဲဒီပါပဲပညာဉာဏ်နဲ့ရှင်ဖို့ရှင်ပဲဒီပါပဲရှင်မြင်ကြလာပြီဟေးလို့ပြောရင် ရှင်မြင်းနဲ့အတူလုပ်ငန်းဆိုင်ရာပတ်သက်တဲ့မူကြီးမတ်ရဒေနာပတိတွေပါရိုးထုံးတယ်စစ်သူကြီးတွေပါရိုးထုံးဆောင်တယ်ဒါမဲ့ရှင်မြင်းလာတဲ့စစ်သူကြီးလာတဲ့ဘေဝန်ကြီးလာတဲ့ဘေမင်းကြီးလာတဲ့အဲဒလူကြီးတို့နာမည်တက်ဘေခေါ်လို့မကုန်နိုင်တော့ဗရဏအဖြစ်ပြောလိုက်ရင်ရှင်မြင်းလာပြီဟေးရှင်မြင်းကြွလာပြီဟေးရှင်မြင်းတိုင်ကလှဲ့တယ်ဟေးဆိုရင်နောက်ကမူကြီးမတ်ရဒေနာပတိတွေအကုန
ปัญญาโกရှင်มิญลูกเปียงปัญญาเนี่ยอตุต้วยปานาดาดิก็ตมะดิอุสุฤทธิ์ปอสึกก้องนี่ลูกขอดาเวดาปายูทุ่งซ่ามาเวปายูทุ่งซ่าตมะดิมามาตมะดิตมะดิสีเดวิริยะตมะดิสีเดตติตมะดิสีเดอะดะลุเล่ๆผิดตัวเปียอยู่ตติเล่เวตมะดิบะวิริยะเล่ตมะดิเวตมะดิเล่ตมะดิเวติละแม่กินตมะดิแม่กินปัญญาแม่กินโนอุสุคွဲไล่ยิน ဒီတမာတိဆိုတဲ့အုပ်စုကြီးထဲမှာဝရိယလည်းပါတယ်တတိလည်းပါတယ်တမာတိလည်းပါတယ်အသုံးမျိုးပညာအုပ်စုကြီးထဲမှာကျွန်တော်ပညာရောတမာသင်္ကပ္ပမံကံစွာကျန်စီမှုတွေပါပါရောဒီနမိတ်ခင်နေကျွန်တော်တမဝဆန်တမကမနတမအာဇီဝဆိုတဲ့လောက်ရည်ဒီပါကုန်တော့တာပေါ့အခုဒီနေရာမှာကပညာယအမြင်နဲ့ဘာဝနာတရားတို့ကိုပညာယအမြင်နဲ့လေ့လာခြင်းဆိုတော့ လိလံကြည့်ရမှာပဲအခုလည်းပဲအပိုင်းတရား139ကိုရောက်လာလိလံလိလံလာတာပဲဒါဆိုတရားနဲ့တူတယ်ဒါဆိုတရားနဲ့တူတယ်ဒါဆိုဟိုကနဲ့တူတယ်ဒါဆိုဟိုကနဲ့တူတယ်အဲလိလံလိလံပြီးတော့စီစစ်ကြည့်ပြီးတော့စွမ်းနိုင်သမျှပြောလာခဲ့တာဝရိယလည်းပြောခဲ့ပြီးပြီးဝရိယအကြောင်းတရားတရားအကြောင်းလည်းပြောခဲ့ပြီးပြီးပြီးဆိုတာကပြီးပြီးဆိုအောင်ပြောတာမဟုတ်ပါဘူး ထိုက်တဲ့နော်အခြေအနေနဲ့ပြောခဲ့တာအခုကပညာအကြောင်းရောက်ပညာအကြောင်းရောက်ရတဲ့အကြောင်းကလည်းပဲသရဏပြောပြီးတော့ပညာပြောရတာပေါ့လေ
Ogadrana Dodan Yimaga Tandra Yi in your Mioni Jade Durishide, Mioni Jade Durishide Tandra Yi in your Mioni Jade Soradi, Dana Wadi, not Dana Jong Yoga Dana Lova Jambo Dati Wadina, Mesa Dati Atema, Miamma Jamu Mioni Jada Toda Betty Menyan and Mesa Dati will be pay nine hold up, but my pay nine day. Ria menyan, Ria menyan, Rata menyan, Danago, a beepe nine, Kaunabo, Mabe nine de. The Lubet Dandrama, Danane, a milkano mala. Mesa dating a milkano mala do. Eddie Oga Dranad dog dango, Bioin, Bioin, Hoyin, Hoyin, Nati, Pido. O Danaguro, Kana, Danama Pia. Kana so that the Kana bear pipi, Kana so that Jaja bear pipi. Kana soda, below bay pipi. Dana ma pi on, the da swan ashi the mia. Mimi dandama, the radiashi only naibanda. The radiashi only naibanda, lu, and the ra jongle titan the rope yoga. A good mesa dati what they na jado, mesa dati a pika mi miome sa. Doda bane, doda badi menyane, a bima bay nine de no ma butus in the bawa. Dama deity leading in Nilai Bana, Dama deity leading in Nilai Bana, and Lupio Lana. Dama deity Dama Gamadagada, Dama deity Zana, Dama deity, Weber, the Nadama deity, Mega Dama deity, Ria Megaboli. Paladama deity, Ria Paladama deity. Bisogana Dama deity Lu, Shide Aka. Who Anaga Yahana, Shemia, the Doda Vanagaraga, Anaga Yahana, Shemia Dima, Biambido singing, I ne Biswa. Peso canada madi, the coma machine, really. Pitching a sana shida or gownabo. And then a balloon knee like me. Balloon singing like me, so that canali tabo. A little bit ria megada madi, ria palada madi, coma machine in on the tanai bow. She didn't say muira or gownabo. We better not the madi. We better not the madi, she in or gownabo. We better not the madi, she buga lebe. A chiga and sagano, Gamadaga, and the Madeti, she's eating. A musagano did the Madeti, a musave, a musagano did the Madeti, a musave. Damit Lungan, Kangan, and Luya, Kayat Devo, Swanta Devo, Moody, Biro, Dagado, Gamadaga, the Madeti quit. Dagado Zana, the Madeti quit. Dado, we better not the Madeti quay, Loki never be a Ludomio quaintua. Sangado, le Kamataka, the Manditi, no, we better not the Manditi, like we pure me, Lucosite, Pimida Boli, Akujado, le Sana, the Manditi, Liberte, Bioha, Gomolando, Sate, Pietla, Sana, the Manditi, the Domata, Anto, Bizandiane, Pandit, the Manditi. Oh, Elus, who you know. Kamataka dama deity gomini and pioga. Temia manigado Yana dambio pi oh Yan yeshi on lobio be manigado shows in a bio like Yan cannot have ho, Yana dambio cannot have ho. Yana will be obey pitching pibazi, goodo goodo. Yana will build in Yana dambio de cannot have ho, goodo pi on me in lojaya on guelu. Manigado and lobio get ambo. Ado lobio get a kama. Lulogan, Lunabe, Lu, Daiwaima, Mimido, the Yanko do not do the ha. Putuzinibe, so what do the putuziniha? Gandiane ve Navan Loniada. Gandiane ve Navan Loniada. Agudu mape on Kudu, Pie Onku, Manejuza Nijare duty. Gandiane Navan Lone, Sudanga. Balulipio. Navan Lone Lubio Amala, Piran like them Gazade Bio Amala. Beyond no long, but be Jesus and Nerunga Gazada. But look, you are a man on the deed of our way. Say to him, Yene, dime you, I know. Did you draw on pitching, eh, duty, ha? Did you do gun now go a den like that? Draw on pitching, eh, duty, a good gun now go a den like that? Draw on pitching, eh, goa, lua, boguga. The good gang would low people, beyond people, jam people go, a den like yada.
လွယ်လွယ်ထိုင်နေရင်ကုသိုလ်ဖြစ်တယ်လို့တော့လေတော်တော်ရှားတယ်တော်တော်ရှားတယ်ထိုင်နေရင်ကုသိုလ်တွေလုပ်ဖြစ်တယ်ဟိထိုင်နေရင်ကုသိုလ်တွေစိတ်ကူးမိတယ်ဟိဆိုတော့တော်တော်ရှားတာသူ့လိုကုသိုလ်တွေဆိုရင်အဲ့တော့သူတို့ကောင်းဖြစ်ချင်တဲ့သူကအဲ့ဒီကုသိုလ်နောက်ကိုအတင်းလိုက်ရတာအမျိုးမျိုးပေါ်လေးလိုက်ရတယ်ဆိုတော့တချို့ကကောင်းကြိုက်ပြီးအတင်းပြေးလိုက်ရတာရှိတယ်ဒါဟုတ်ပ
လေစိတ်ထဲပေါ်သွားပြန်ကွတချို့လည်းတနေ့ကိုတိန်းတသိန်းနှသိန်းဆယ်သိန်းသိန်းတရာတထောင်ဝင်းနေတဲ့သူရှိတာပဲเนาะလောကကြီးမှာငွေကိုဂရောင်းကြိုက်ပြီးလိုက်နေရတဲ့သူတွေရှိသလိုငွေကိုအသာလေးပဲဖြည်းဖြည်းချင်းလျှောက်ရင်းလိုက်ရင်းနဲ့ကိုငွေရနေတဲ့သူတွေလည်းရှိတာပဲအဲ့လိုမျိုးလောကမှာငွေဆိုမှပို့ပြီးတော့မြင်သာမှာဟိုစီးပွားရေးတချို့စီးပွားရေးထိုင်းနေရင်းနဲ့ကိုလေစီးပွားဖြစ်နေတဲ့သူတွေတပုံကြီးပဲတပုံကြီးပဲတချို့ကြတော့လေမိုးလင်းမိုးချုပ်ကိုမအားရမနာတန်းလေမိုးလင်းမိုးချုပ်ကိုမအားရမနာတန်းစီးပွားနောက်လိုက်ရတာကောင်းကြိုက်ပြီးတမျိုးထမိန်တို့တို့ကတမျိုးအဲ့ဒါတော့ဟုတ်ဒီပတ်ဒီစီးပွားမဖြစ်တဲ့သူတွေရှိတယ်အဲ့ဒါလိုပဲအခုစိတ်ထဲပေါ်လာတာအဲ့ဒါပေါ်လာတာတချို့သူတို့ကောင်းဖြစ်ချင်ရှာတယ်ကုသိုလ်နောက်ကိုအတင်းပြေးလိုက်ရတာအတင်းပြေးလိုက်ရတာမနေ့မနောလိုက်ရတာလိုက်ရမှတနေ့မှကုသိုလ်နည်းနည်းပဲရတာလေအဲ့လိုလူလည်းရှိတယ်လိုက်ပြီးမရတဲ့လူတွေလည်းရှိသေးတာပေါ့လေအင်းအေဘလီစီမန်ပြောတော့စီမန်ရှာနေတဲ့လူတွေမျက်စိတွေပုံတာပေါ့ကုသိုလ်ရှာတယ်ဆိုတာအဲ့လိုလိုက်ရတာထိုင်နေရင်လည်းကုသိုလ်ရတဲ့လူလည်းရှိတာပေါ့ကွယ်လို့ပြောလို့ရတာပေါ့နိမြင်တာအောင်ပြောတာမှာသူတို့အောင်ဖြစ်ခြင်းတဲ့လူကကုသိုလ်နောက်ကိုအတင်းလိုက်ရတာသာသာလိုက်ရတာဖြည်းဖြည်းလိုက်ရတယ်လိုက်တော့လိုက်နေရတယ်အန်စီအောင်ကောင်းတာကဣဗိုလ်ကြီးဘုန်းကြီးယဟန်တပါးအနေနဲ့တရားတော်တော့ယဟန်ပြောရင်အကုသိုလ်ဆိုတဲ့ခါရီကလည်းဘေးဘဝကပါလာခဲ့မှမသိဘူးသူတို့ကောင်းဖြစ်ခြင်းတဲ့လူနောက်လည်းအကုသိုလ်ကလိုက်တာပဲသူတို့အောင်ဖြစ်ခြင်းလို့စိတ်ကောင်းလေးထားမယ်ဆိုဝင်လာရောအကုသိုလ်ဖြစ်မယ်ဟာတွေရသူတို့အောင်ဖြစ်ခြင်းလို့ကုသိုလ်လေးထားလို့တော့မယ်ဆိုဟောအကုသိုလ်ကဝင်လာရောကုသိုလ်စကားလေးပြောရမယ်ဆိုရင်အကုသိုလ်ကဝင်လာရောကုသိုလ်စကားလေးစိတ်ကုသိုလ်လေးတွေးတော့ကြံတော့မယ်ဆိုရင်အကုသိုလ်ကဝင်လာရောအဲ့တော့ဘလို့ဖြစ်နေတုံးဆိုတော့เนาะမြင်မြင်နေတဲ့ဟာကိုပြောတာပါဘုဒ္ဓလိုတော့တဲ့ကစားတာလားဟိုမျက်စိမိတ်ပြီးတော့ရွှေစုံညိုလားထုတ်စည်းတိုးလားဘာမှန်းကိုမသိတော့ဘူးဟေးအဲ့တော့ဘာဖြစ်နေလို့ဆိုလူတွေကသူတို့ကောင်းဖြစ်ခြင်းနဲ့သူကကုသိုလ်နောက်လိုက်တယ်အဲ့ဒီလူနောက်ကိုသူတို့ကောင်းဖြစ်ခြင်းနဲ့သူနောက်ကိုအကုသိုလ်ကလိုက်ပြန်ရောစိတ်ထက်လိုက်ဂလိဂလိလှုပ်ပြီးတော့လက်တချေလေးမြောက်အကုသိုလ်လုတ်ခိုင်းတာတွေလည်းရှိတယ်လေအမှန်ကကိုသာစိတ်ရှိလက်ရှိကုသိုလ်နောက်လိုက်အကုသိုလ်ကမလိုက်တော့ဘူးဆိုဘယ်တော့ကောင်းအကုသိုလ်လည်းလိုက်မှာပေါ့လေကိုယ်စိတ်ထဲမှာကိလေသာဆိုတာရရှိနေအောင်ကိုယ်စိတ်ထဲကကိလေသာကိုယ်နောက်ကိုအကုသိုလ်လိုက်အောင်ခေါ်တာဘလို့ခေါ်လဲကိုယ်မြင်သွားပြန်ပြီမျက်စိထဲမှာကဒါတော့ရံကုန်မျိုးသားတွေဆိုတော့နားလဲမှာမို့ဩနားလဲပါလေဟိုပါလေဟိုမှာကြောင်းမှကြောင်းမှဒီနှစ်ခွေးတွေထညက်ကြွေးတာလေဟုတ်လားဒီကြောင့်နိုင်ဆိုဖုံဖုံလမ်းလျှောက်ပြီးထညက်ကျွေးတာကိုသူတို့သိတယ်လာပြီးတန်တယောက်ကများယူလာပြီးမဟုတ်ဘူးလို့ပါလို့ထညက်ယူလာပြီးဆိုခွေးတွေကအလိုလိုပါဖြစ်တယ်ထညက်နဲ့မရတာလားအချိန်သိတာလားထညက်ကိုပဲသိတာလို့မဟုတ်ခွေးကစားချင်တဲ့ကောင်လိုက်ရောအဲ့ဒါလို့ပဲသူတို့ကောင်ဖြစ်ချင်တဲ့လူတွေရဲ့စိတ်ထဲမှာကလေးဒီကိလေသာတွေရှိတော့အဲ့ကိလေသာနောက်ကိုဘယ်သူကလိုက်လားအခုတို့ဘယ်နဲ့ခွေးကလိုက်အကုသိုလ်ကလိုက်တော့တာပေါ့အေးပေါ်လေအကုသိုလ်ခွေးကလိုက်တော့တာပေါ့ဟုတ်တယ်မလားအဲ့တော့မြင်နေရတဲ့လူတွေကိုကြည့်နေသူတို့ကောင်းဖြစ်ချင်းတဲ့သူတွေကိုကြည့်တာသူတို့ကောင်းဖြစ်ချင်းတဲ့သူကဂရောင်းကြိုက်ပြီးရောထမိန်တိုးတို့ရောခုံဖနက်နဲ့ရောဖနက်မပါဘဲနဲ့ရောကုသိုလ်နောက်ဒင်းညာလိုက်နေတဲ့အချိန်မှာသူ့နောက်မှာလည်းပါတယ်အကုသိုလ်တွေကလည်းနောက်ကလိုက်နေတာတပွဲရင်းတော့တပွဲရင်းတော့
อะไรเมียนนี่เลยสิแท้เมียนล่ะเมียนล่ะเจ้าจานน่ะไม่มาล่ะลูกอุสุไล่จีเว้ยฮอดน้องตรุโรงผิดชินในลูกเนี่ยดีมาไอ้ตรุโรงผิดชินในอุสุอีอ่ะกูโดนเอากูไล่ไอ้ชาจังมีกูโดนไล่ลงเนี่ยจ้ะเลยตรุโรงแท้มากิริตาฤษีนรตรุโรงกูเลยบาริยะถ่านไล่อะกูโดนถ่านไล่นี่ดิ เนาะคุณเป็นตัวอุสุจีไรเพื่อจะมองดูรู้ว่ารู้ว่าเนี่ยเราไม่ขนาดนี้เห็นไหมตัวเราไม่พิชิตในดูดีจ้าเราเป็นนักเป็นไล่เนี่ยจ้าเราสู้อากูตัวลูกผู้เราเป็นไล่เนี่ยเลยอากูตัวพี่อุบุเราเป็นไล่เนี่ยเลยอากูตัวดีตัวอุบุเราเป็นไล่เนี่ยเลยไล่เนี่ยเลยไล่เนี่ยเลยไอ้ลูกอุสุอีเลยสิเลยที่กันนั้นส่วนลีมาไต่ไล่เนี่ย อากูโดนลบเพี้ยบีตัวอากูโดนเบียวเพี้ยบีอากูโดนใส่กูเพี้ยบีที่กันนั้นส่วนโมมีอะไรเนี่ยอากูโดนลบเพี้ยบีอากูโดนเบียวเพี้ยบีอากูโดนใส่กูเพี้ยบีที่กันนั้นส่วนนี้ป่วยมาแล้วเนี่ยโมเล่มาแล้วเนี่ยที่กันนั้นส่วนโมชงมาแล้วเนี่ยที่กันนั้นส่วนที่กันนั้นส่วนตัวอากูโดนเอาอากูไล่จ้ารอละไอ้ลูกอุสุอีเลยสิดาเว้ยไอ้ลูกอุสุอีเลยสิดาเว้ย แต่เมื่อไอ้ดูเรื่องจารอเลยอันเสียก็มาไอ้ดูเรื่องเดียมาบวชดันตระก้ามีกองผ้ากองเสียดมากองเนี่ยตุยเกเรบวชอะไรสิมาบ่ปีเกเรบวชก็ทำมาตุยเกจ่าชาลูอันลุยอันกูต้องนอนไล่หนีจาระกูตุรุเทมาปารมีสุราโรปารีนี่ปารมีสุราโรปารีปารมีบัญญัติหนังเรื่องดีตุรุตันนันเนี่ยมาเกยนี่รอ ไอ้ริบังโวยิ่งโศยิ่งโวนักก้ากูดูพิจารีบ้าไปเลยไล่เนี่ยจ้าระกูดูเรียงอะไรลูกบ่าวเลจีบ่าวงั้นเลยลูกบ่าวงั้นเลยลูกบ่าวไม่รู้สิมาปารมีพิจารีสิเดปังว่ามองยีรีสิเดสูบพิจารีอันนั้นก็ไล่สูบพูดไล่จ้าระนี่เราอุสุยาเอลุยน่าอุสุเนี่ยนะกูเบรบ้านี่เลย กูกูดูกูไล่เล่าหนีเรื่องเทมันนกอากูดูเดียนยังไล่เดือดรู้ละอากูดูกูตัวเล่าหนีเรื่องเทมันนกอากูดูก็เน้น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 ไล่หนีเดล่ะกูไปบารมีด้วยบารมีดักขันบาลูถ้ามาโมโหยังกูดูมันเลยมันดีบุอากูดูมันเลยมันดีเว้นเนี่ยเดี๋ยวกูปัจฉากูเล่นนี่ละ จงเห็นเล่าชาในดาบไปกูดูเลยไม่ติวอากูดูเลยไม่ติวจงเห็นปิ้วชาในดาบไปกูดูเลยไม่ติวอากูดูเลยไม่ติวจงเห็นตุ้ยเปียในดาบไปเส้นซ้ายเปียในดาบไปกูดูเลยไม่ติวอากูดูเลยไม่ติวโลต้องเอาสุยเพียดอะไรเอาละกูไปเอาสุได้บาเลยเดี๋ยวก็ละ ที่ดีน้อยจังนะแต่ของในสิ่งที่ดีน้อยจังนั้นมันไม่รู้เรื่องเนี่ยที่พี่เราพ่อมาหัวเราเส้นนาจีอ่ะที่พี่เราอากูตัวเล่นนี่เนี่ยกูตัวเล่นนี่เนี่ยมาปาเรทเนี่ยพี่อ่ะกูตัวเล่นนี่เนี่ยอากูตัวนั่งก็ไล่เด็กนี่ท่าตัวกูตัวเราเล่นนี่สุดเลยตัวเราเส้นยาวตัวอยู่พี่อ่ะตัวเราหน้าเลยจวนตัวจวนตัวอยู่ตาเราอากูตัวเล่นนี่เนี่ยเชียร์นี่พี่กูตัว ไล่ลงเนี่ยเลยกูดูเนี่ยไล่ลงเนี่ยเลยอาชีพนี้มีอยู่ยาวเนี่ยดูเทมาร์พี่ตระหนี่ยังพิชิตนั่นแหละตระหนี่ยังพิชิตบาลูอ่ะมันเลยวุริยาเดียร์พิชิตนั่นแหละวุริยาเดียร์พิชิตบาลูอ่ะมันเลยตระหนี่ยังสุดาเก่าเนี่ยลูก ก้องในสิทธิ์เด็ดวิริยะสุดาก้องในสิทธิ์เด็ดด้วยไม่ไปคุยเดี๋ยวมาวิจารณ์บางทีอาจจะดีตัวดันรู้มั้ยปีนี้อาพิชิตนั่นแหละบาลูอ่ะมันเลยเลยแต่มาดีพิชิตนั่นแหละบาลูอ่ะมันเลยเลยยูยูลีเวยูยูลีเวดีตระดีดีวิริยะดีดีตระดีดีตมาดีดีดีปีนี้อาดีดีตัวก้องได้ดีพิชิตบาลูอ่ะมันเลยสุดที่คู่เลยไหมพี่ว่า ตัวเราของเตียนนาเขาเดี๋ยวผมเตียนนาในรูเตียนนามันไหนมันเลยเต
เตียเนี่ยนอกก็นี่อธิงก้นเลยหลุผิดเนี่ยตูรกองเตียนายตราผิดสิได้เตียก็กูตราดูเลยผิดสิได้ดูเลยวริยะผิดสิได้ตูรกองเตียก็กูวริยะผิดสิได้วริยะดูเลยอติญญ์ผิดเนี่ยผิดสิได้เตียก็กูอติญญ์ผิดสิได้ดูเลยกูเตียโหดเนี่ยย่องเลยหลุเตียโหดเป็กกูหมดหลุเตียน่ะหลุเปล่าล่ะไม่รู้ เตียนนาเสียมาเตียนมันนาเบนเนี่ยเตียรู้ยาดว่าเรื่องปกติบัวมาพยาเชมาดูมาพยาเชนองยังงงเตียนนาเกียร์อะไรเนี่ยลองนับบัวมาฮัลโหลเตียนมันนาเบนเนี่ยเตียรู้ยาเรื่องดูสิกุมสิบูเตียนนาเร่แต่ทำไมตัวนั้นตัวของเตียนนิมันนั้นมันเตียกูเบียร์ละ กูห้องมันนี่มันนั่นมันรูปย่อระมุกุโนเบสยาโรดังการอริข้อข้อเบบกุริข้อข้อนี่มันนั่นมันนี่เตียนนาบ้าอดีตเนี่ยผิดเด็กกูไปจีนตาปุ่งพอเรมูลากูเป็นเนี่ยย่องนี่ด่าเลยกูอะกูดูนักกูเดินไล่กูนักกูอังกูดูพี่ออนไล่ลงเดือดหายเลยสิเดลี่แต่เมื่อวันกูอะกูดูเรื่องเดินไล่ลงนี่เลยกูนักมากูดูลูกบ่าวกูดูลูกบ่าวโอโลดรีเบเรสิบอเรดูเรสิเดลี่ กูดูโยอากูดูโยปัจฉากูเลนะกูเลมติกูเลิกมิเลิกเชียนเลิกไรมีเดียวเชียนเปลี่ยนไรมีเดียวสิกูเชียนสิกูไรมีเดียกูดูพิมพ์มันเลยมัดดีอากูดูพิมพ์มันเลยมัดดีไอ้ที่ต้องสุกูไปเรียบอะไรด่าดีเดียนะลูกด่าดีด่านี่ด่าดีเป็นห่างกองทรงเลยปัจฉาเลนี่ได้ยังมัวย ฮู้มาจ้ารอกูดูน้องไล่เนี่ยสุบลาวโซโดกูน้องมากูดูไล่ลูกบ่าวลูกบ่าวสุดเล่จีบ่าวละกูเล่ไม่จีบเอ็มยันนี่มีเลี้ยวตลาดทำไมวันยังกูดูน้องกูไปเดินอาญาไปยาพี่ไล่เล่าหน่ะพี่จีนเช่าในตลาดสิว่าเธอตาเรกูดูกูมีมีรู้ฮะพี่จีนเช่าในเรื่องสุเรกูเชนี่กูดีบ่ กูดูกระห้องใจไปไล่เลวมาถ้าเราไม่นั่งกันเรากระห้องใจไปกูดูน้องพี่ไล่ด่างกูไปกูเทอะกูดูมีอะไรขนาดนี้อะกูดูกระห้องใจเสียมันดูบูตรีกว่าด้านนั้นไล่ด่ามันดิอะกูดูว่าส่งนั้นไล่ด่านะมันดิอะกูดูวิ่งเวียนลาดิฮัลโหลรักกูเบรย์ยองนี่เลยปงปอดละ พัลลุปงโปดนาลุมีราเดสุยกรรมตกระดัตมาดิทิยังอุบโยจินเนี่ยสานัตมาดิทิยังอุบโยอารมณ์เองเปียวเปียวว่าด้วยนิดันเปียวรับว่านับเช่นเดบไปพนวดเตยเยดอบโยอารมณ์บ่วิวัฒนาตมาดิทิจังเปียวอารมณ์อะกุกรรมตกระดัตมาดิทิเปียวเรียกขามากังโซระดานาเลกัน ตีลานเด็กกันฐานะกูดูตีลากูดูเบาหน้าเลยยังอุตส่าห์โน้เวกันเนี่ยเท่าไรสักมามโนกรรมมีว่าเวสิ่งนี้ใช่หนาดิแต่ไม่กันที่อะไรอยู่หน้าเลยของเชียงเบียวลูรังลูรังตีลอยเด็กฐานะกันอุบโยมฐานะกัน ฐานะกันอุบโยเรียกขามากูฐานะพิวมาแล้วพิวหกปีฐานะพิวเรียกขามากูสิกับพารุฐานะพิวเช่นนั้นเลยเส้นดำมีมีเนจิโนลาลูบัวมาในบางอย่างเช่นนั้นที่บัวมาเลยนับยี่ตัวเช่นนั้นในบางอย่างเช่นนั้นน้องบัวฮัลโหล แต่บัดนี้ผมเบียวซีซีนี่ดูบีโร่กองจูดียาเชนเอสูเรยูเอเจกัดเดมิวในบางอย่างเชนเอสูเรยูเอเจกัดเดมิวฐานะกูดูกังอุบโยนี่ฐานะอุบโยรมานอแล้วกูสิกาลูซิมมีมีพิเศษนั่นละลูบัวเนี่ยนั่นลูนี่เจนนั่นละไอ้ลูนี่เจนเนี่ยนี่ลูยาเรฐานะกะแต่มาโมยดีบัวมาเรียงกูในบางอย่างเชนนั่นละยาเรียง
ตาอลุลุบิอลุตะคุลุบิโกยีเวเจกบาผิดฉินน่ะเลยนิพพานยောက်ฉินน่ะล่ะลุอเส้นตันไม่มีล่ะลุผิดเลยเนี่ยนักเกตัวหนีฉินน่ะล่ะนําบัวเตชาบ่าวนักผิดผู้ล่ะอะลุမျိုးต้งกุลงเนาะสิ้นซาผู้ล่ะพ่อหมออืมโหตูปอได้พอมูดีพี่รอผิดตาบ่ ဟိုခါလေးကျရင်အလူလုပ်ရဲ့ဟာနဲ့ဟိုငါတည်သွားရင်ကောင်းတဲ့ဘုံရောက်ချင်တယ်ဗောဟိုင်းကျလဲငါစီးတဲ့ဥစ္စာတွေလုပ်လုပ်ဟိုပြည့်စုံချင်တယ်ဗောဟိုင်းကျတပည့်တော်တို့ဗုဒ္ဓဘာသာနေဝင်နေဆိုတော့နိဗ္ဗာန်ရောက်ချင်တယ်ဗောနော်နိဗ္ဗာန်ကတော့ရောက်ချင်တာ ဟိုဘယ်လိုမလဲတကယ်ကိုဘုံမရဟုတ်ကိုစားခြင်းနဲ့ကိတ်မုတ်ကိုစားရတယ်လို့မျိုးတောင်းတတဲ့ပုံစံမျိုးကြီးအဲ့လိုတော့မဖြစ်သေးဘူးမဟုတ်ဘူးဗျာတတိယတော်ဒါယူတတ်နိဗ္ဗာန်ဆိုတာရှိတယ်ဟေးမင်းတို့နိဗ္ဗာန်ရအောင်လှုပ်ဆိုလို့ကြာမှုနာဝါပေါ့လေအဲ့လိုအဲ့လိုပုံစံမျိုးတော့ဒါပေမဲ့အခုတရားနာလာတော့အဲ့လိုမျိုးလေးတော့ဖြစ်ချင်ရောင်ရောင်လေးတော့ရှိပါတယ်ဟိုရောင်ရောင
ဟုတ်ပြီနော်ဒါမျိုးကိုစိတ်စေတနာကအလူခံပုဂ္ဂိုလ်ကိုရွေးပြီးပစ္စည်းဥစ္စာတွေလူပဲဝတ္ထုကိုရွေးပြီးတော့မှအကောင်းမြတ်တွေကိုလူမလားရှိတာဟာလူစရာလို့ပဲတွေ့မလားလို့စိတ်ကနှမျိုးဖြစ်သွားတာဟုတ်ပြီနော်လူခြင်းနဲ့စိတ်ကလေးရှိတယ်လူခြင်းနဲ့စိတ်ကလေးကကောင်းကောင်းမွန်မွန်ပစ္စည်းကိုမြင့်မြတ်တဲ့ပုဂ္ဂိုလ်ကိုပဲလူခြင်းနဲ့ဆိုတဲ့စိတ်ကတမျိုး လူခြင်းနဲ့စိတ်ကလေးကရှိတာလူမကွယ်ကြုံတဲ့အလူကံလူမကွယ်လို့ဒုံနှုတ်ချတာတမျိုးဘယ်ဟာကောင်းတော့ဘယ်ဟာကောင်းတော့ဆိုတာကလူတယောက်မှာချိုးချင်းဆက်ငံခါအဖန်တော့ကိုကြိုက်တာကိုကောင်းတာလေအလူကံပုဂ္ဂိုလ်ကိုမြင့်မြတ်တာရွေးလူရင်းနဲ့ဖြစ်လျက်ဘဝတိုင်းမှာမြင့်မြတ်တဲ့ဘဝရောက်တယ် လူဝေပစ္စည်းကိုကောင်းမြတ်တာတွေမွန်မြတ်တာတွေကိုရွေးလူတယ်ဆိုရင်ဖြစ်လျာဘဝတိုင်းမှာအသုံးဆောင်ပစ္စည်းတွေကောင်းမြတ်တာရတယ်အဲ့ဒါအလူစေဖြစ်ရတာဗျာအဲ့ဒါအလူပဲအဲ့ဒါအလူပဲအဲ့ဒီအလူဟာကောင်းတာမွန်တာမြတ်တာကိုလူခြင်းတို့လူတဲ့အလူဖြစ်တဲ့အတွက် နိဗ္ဗာန်ရောက်ဖို့တော့တိုက်ရိုက်မဖြစ်ဘူးဟုတ်ပြီနော်ဒီဘက်ကအလူခံပုဂ္ဂိုလ်မြင့်မြတ်တာကိုလူခြင်းတော်လဲပဲဒီစိတ်ရှိတော်လဲပဲကြုံနေရတာကမမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲဖြစ်ပါစေလူလိုက်တယ်မယွေးတော့လူဝဲပစ္စည်းဟာဟိုလိုကြီးရှိမှလူမယ်ဆိုတာတဲ့အခုရှိတာလေးလူလိုက်ရတယ်စိတ်တက်ကနှမျိုးဖြစ်နေတာအဲ့တော့ဒီဘက်ကရှိတာလူမယ်ဆိုတဲ့စိတ်တက်ကဘဝဖွံ့ဖြို
to Nepan Yapu Pay. Dana go the loan, Namu Quella. That now you not the Vidularo, a Lurishida. She now was the Nalu Lula, Lularo, Alumu, the Nalu, Moody Dice, Alumu, she. She's the Alivio of Mekoa, Dilu, the Nalu Lure, so you. How be the Nalu Lure? Then go Jubi, they come, go the Nazi, but what should be my Jubi Malalo? She's the Ayap Shed Doyo. Hola. She's the Ayap Shed Doyo. Come on, we bago, I say, your Gankaye, a Jubi Sura. Gankaye, a Jubi Sura, Nali, and the Akeda. Payabe Nalida. ฮะชีเสียเปียวยินตายชีเสียเปียวมะเนาะชีๆตองนั้นตานาปิゅได้เสียတော့ตะบ้าโกถะတော့จีดาบ่ดิไอ้ตรงนั้นတော့โกถะငယ်ได้อยู่ซะญีတော့มองตะบ้าบ่โกถะจีได้ปกโกซะတော့เสียတော့ตะบ้าบ่ตานานาปิゅတော့
ยูฮันตีเดไดเมนกวยโตเนซอรอตองนั้นดีตันซอรอเจ็ดดาวัดดาบาญาบ่เลยเสียรอคุยเดตัสอะไรเดอริเวเนเสียรอเตียนฮอราบ่วงนี่ซอฮอปุรวาราริบาเวตุรดาเวเปคูตุดาโรเปอะบิกงอะเปซอมชีมาเฮ้คุยมาตันเนคุยผิดเลยเมเดเนฮอล่ะเจ็ดมาตันเนเจ็ดผิดเลยเม ဝယ်မတန်နဲ့နောင်ဘုရားဝယ်ဖြစ်လိမ့်မယ်ပြန်တက်ခံရလိမ့်မယ်အဲကျတော့အဲ့ဒီတခါကြီးခတ်တော်တော်လည်းတခါကြီးတနေ့တော့ဓာတ်သွေးပြီးကြောင်းရောက်လာရှင်ဖျားတယ်တပည့်တော်ဘုန်းကြီးဖြစ်ချင်တယ်တဲ့နောင်ဘုရားအဲ့တော့ကံမဝိပါကအစိတ်နေရောပြောရတာတအားခက်တယ်ဟုတ်လား အခုပြောချင်တာကတော့စီးစိမ်ဥစ္စာရာထူးကုန်တဲ့ပြည့်စုံခြင်းတော့စီးစိရွေးချယ်ပြီးကောင်းတဲ့ကောင်လူအလူကံပုဂ္ဂိုလ်ကိုမြင့်မြတ်တဲ့သူလူအကောင်ကိုလူပစ္စည်းကိုလည်းအကောင်အမြတ်ကိုလူဒါမဲ့သူ့မှာဘာလေးပါသွားတော့ဆိုတော့မကောင်းရင်မလူမကောင်းမှုလို့ထင်တတ်တာတွေပါသွားတယ်မမြတ်ရင်မလူမမြတ်ဘူးလို့ထင်ထားတာတွေပါသွားတယ်ဆိုတော့အဲ့ဒီလိုစိတ်မျိုးနဲ့တော့နိဗ္ဗာန် မရောက်ဘူးဝဒနိတိတာတို့ဝဒတာတို့ပေါ့ကွယ်စာလို့ပြောရင်တော့အကျိုးပေးကိုမျောပြီးတော့လုတ်တဲ့ဒါနာကတတအကျိုးပေးကိုမမျောဘူးလူကဒါကိုပဲစိတ်ထဲမှာကြည်လင်ရှင်းနေလို့ကတတလို့ပြောရင်အလူကံပုဂ္ဂိုလ်ဟာနှစ်မျိုးခွဲသလိုဆယ်လေးမျိုးထိခွဲသလိုလူပဲပစ္စည်းမှလည်းအမျိုးမျိုးခွဲသလိုစိတ်မှာတော့နှစ်မျိုးပဲခွဲတယ် ဟုတ်လားစိဝဥစ္စာရာထူးကုန်တဲ့စိစိနေပြည့်စုံခြင်းလို့လူတဲ့စိတ်တတ်ရင်နိဗ္ဗာန်ရောက်ခြင်းလို့လူတဲ့စိတ်တတ်ရင်နိဗ္ဗာန်ရောက်ခြင်းလို့လူတဲ့သူကတော့လောဘဒေါသမောဟမဖြစ်အောင်လူတာဟိုတနေ့ကပြောသလိုလောဘဒေါသမောဟနေဖို့လူပါတယ်လောဘဒေါသမောဟမဖြစ်ဖို့လူပါတယ်လောဘဒေါသမောဟမရှိကုန်ခန်းအောင်လူပါတယ်ဆိုတဲ့စိတ်တတ်ကတော့အဲ့ဒါနိဗ္ဗာန်သွားမှာပေါ့ ဘာလို့လဲကိုလူတဲ့အလူဟာနိဗ္ဗာန်ရောက်ဖို့ပဲလူချင်းလူချင်းတန်ត្រာမှာအကောင်းစားအမြတ်စားဘဝနဲ့ပဲကျင့်လေခြင်းလို့ပဲလူချင်းလူချင်းဘလူပဲလူလိုက်လူလိုက်အလူခံပုံကိုရပုံကတော့ပေါ်သွားလူဝယ်ပစ္စည်းရဲ့ပုံကတော့ပေါ်သွားကိုစိတ်အခြေအနေလဲကိုသိသွားရှုပ်သွားလား စောစောကကိုယ်ကသူတော်ကောင်းဖြစ်ချင်လို့ကုသိုလ်နောက်ပြေးလိုက်နေတဲ့အချိန်မှာကိုယ့်နောက်ကိုအကုသိုလ်တွေကဘာဖြစ်လဲလိုက်နေတယ်ကိုယ်ကအဲ့လိုမဟုတ်ဘူးအကုသိုလ်နဲ့ပဲပျော်ပြီးအကုသိုလ်တွေနဲ့လိုက်အကုသိုလ်တွေနောက်လိုက်နေတဲ့အချိန်မှာကိုယ့်ပါရမီဓာတ်ခံရှိလို့နောက်ကကုသိုလ်လုတ်ပါအောင်လုတ်ပါအောင်လို့ကုသိုလ်ကတောင်းတပန်မှန်နဲ့လိုက်နေတယ်လုတ်ချင်အောင်လုတ်နေတယ်ပြောချင
เอ้อแต่ถ้าหาเปล่าด่าตองปုံปอแก่เลยโหลตาผีแก่တော့အခုထပ်ပြောခြင်းน่ะကကိုလူငယ်ဘူးတဲ့အလူခုပြန်စဉ်းစားလို့ပုံပေါ်သလားလှုပ်စဉ်းစားလို့ပုံပေါ်သလားကနေပြီးတော့ကိုလူငယ်ဘူးတဲ့အလူဟာပြန်လှုပ်စဉ်းစားစရာမလိုဘဲနဲ့ကိုကိုမျက်စိတွေစိတ်ထဲမှာစိုးဟဲနေအောင်ပေါ်သလားမပေါ်ဘူး ဒါပေမဲ့ဟိုစဉ်းစားလိုက်ရင်တော့ပေါ်တယ်ဘုံကကူတို့ထိုင်နေနေတဲ့ခုပေါ်အကုန်လုံးပေါ်နေတစ်ချိန်လုံးပေါ်မနေဘူးဘုံ။တန်ဒီတန်ကဘာနေရာကျော်နေဝီဟောက်ဆာလောက်ရတာကွာ။အမေ။ပြင်ငချောက်နဲ့ဘေးကူနဲ့ဂရိတ်ထဲပို့စီစဉ်ရတာကွာ။မပေါ်ဘူးလား။မပေါ်ပါဘူး။ဟိုဒီလိုအချိန်တိုင်းကူတပြီးတော့ဖုံဖုံနဲ့ပြောပြီးဝိုင်းကတော့ဖုံဖုံတရားနာပြီးဝိုင်းခဏထိုင်လိုက်တိုင်း
တတိယ ရရင် တော့ ပေါ် တာ ဗော အဲ့လို အဲ့လို ပြော အောင် ပြန် ပြော ဟုတ် ဘာ ဖြစ် ရင် ပေါ် တယ် တတိယ ရရင် ပေါ် တယ် ဟုတ် ပြီ နော် ဟုတ် တတိယ ရရင် တော့ ပေါ် တယ် ဆိုတဲ့စကားလုံး
ตาล้วยๆเปลาะไปมั้ยพ่อมูอ่ะล้วยๆมันเปลาะหน่อยดิอลุตะคู่หลุดตรงอ่ะดิอลุตะคู่หลุดตรงอ่ะกูสိတ်บาเล็บบาลุกให้ไอ้สိတ်บาเล็บบาเนี่ยมันตรีบาเลยไอ้สိတ်บาเล็บบาลุกตรงอ่ะสีธนาบาเลยไอ้สိတ်บาเล็บบาลุกตรงอ่ะดิอึดจุงกูมัดตาเรตีญญาบาเลยไอ้สိတ်บาเล็บบาลุกตรงอ่ะอตีญญาบาเลย วริยะบาเรตมะดิบาเรตราเตียรี่บาเรดาเอ้อนั่นดิอากုံอกုံลงหาอาเนเอเนดิอลุดานะကိုလုတ်တဲ့အခါမှာမှတ်မိတယ်အနည်းဆုံးတစ်ခုပြောပါဆိုတင်ညာဆိုတဲ့မှတ်သားတတ်တဲ့စိတ်တိတ်လေးရဒါတွေကိုမှတ်ထားတယ်မှတ်ထားတယ် အလူကံပုဂ္ဂိုလ်တွေကိုလည်းမှတ်ထားတယ်လူပဲပစ္စည်းတွေကိုလည်းမှတ်ထားတယ်ကိုလူချင်းတဲ့စိတ်ကလေးရဲ့ဘယ်စိတ်ဓာတ်ဆိုတာကိုလည်းမှတ်ထားနေတူမှတ်ထားမှတတိဖြစ်တာထိရတ္တိညာဗြဟ္မဌာနတတိတယ်တတိဗြဟ္မဌာနဟာထိရတ္တိညာလေးအဲ့ဒီမှတ်ထားတတ်တဲ့တင်ညာလေးခိုင်မြဲမှတတိဖြစ်တာအဲ့ဒီတတိဖြစ်မှတမာတိဖြစ်ပြီးတော့ပညာဆိုတာဖြစ်တာ အဲ့တော့ဒီလိုပြောကြည့်မယ်ဒါရဲ့အခုပြောကြည့်နေဟုတ်တယ်စိတ်ထဲပေါ်လာတဲ့အတိုင်းပြောကြည့်မှာပေါ့တတိရှိလို့ကုသိုလ်လုပ်ရင်းနဲ့ညာကပါလာတာတမျိုးတတိရှိလို့ကုသိုလ်လုပ်ဖြစ်တယ်ညာကပါလဲကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ကုသိုလ်လုပ်ရင်းနဲ့တော့အကုသိုလ်အဖြစ်မခံဘူးတွေဆိုတာပါလေအတိညာဝင်လာတာ အတိညာနောက်မှာဝိရိယပြန်လိုက်တာဟုတ်အဲ့တော့တတိကြောင့်အတိညာဖြစ်တာရှိသလိုအတိညာကြောင့်ပါဖြစ်တာလေတတိရှိတာလည်းဖြစ်တယ်ရှုပ်သွားလားဟုတ်တယ်တတိကြောင့်အတိညာအတိညာဖြစ်သလိုအတိညာအတိညာကြောင့်လည်းတတိဖြစ်တယ်တတိဖြစ်တယ်အမှန်ကန်တော့ဒီ တတိယဉာဏ်ရောတတိဉာဏ်တတိတံပစိညာဆိုတော့နှစ်ခုစုံရင်တော့ကောင်းတာပေါ့ကွာနှစ်ခုစုံပြီးအောင်ကတတိရှိသွားပြုတ်ပြီးတော့မှဉာဏ်ကနောက်ကလိုက်ရတာရှိတယ်ဉာဏ်ကရှိသွားပြုတ်ပြီးမှတတိကနောက်ကလိုက်ရတာရှိတယ်ဟုတ်ပြီနော်အကောင်းဆုံးကတော့တတိဉာဏ်နှစ်ခုတွဲပြီးတော့သွားနေရင်မေယိုးထုံးစံမရှိဘူးဉာဏ်ကမမိခဲ့တယ်လို့ဒီတတိကလည်း အမှန်ရအောင်လုပ်ပေးနေပါပဲအခုပြန်ပြောကြဆိုလက်တွေလူတိုင်းလူတိုင်းတရားနာနေတဲ့သူတိုင်းမိုးလင်းကနေမိုးချုပ်အခုပြန်ပေါ်သလားစဉ်းစားလို့စဉ်းစားလို့အဲ့လိုကြီးတော့မပေါ်ဒါပေမဲ့ပေါ်တိုက်ဆိုင်ရင်တော့ပေါ်တယ်ကွာကူသားခြေထောက်နိုင်ဩဒီနေ့ဆိုတိုက်ကားဖန်းဆရာတော်ကြီးလူတယ်လေးဖုံဖုံဟမ်တိုက်ကားဖန်းတော့စတိကာဖရာဟိုခွေလက်တွေကြိုက်တယ် ไอ้อู้เดียวกันนี่เวรล่ะมันไม่หลอกรู้ป่ะโหพ่อมุนี่แหละตอแม้ๆยาวยาวฉี่นี่จ้ะมาอีๆหุตะตานนวะดิซาวะซัมมูเวสิดาดิอ่ะเฉิงก็ตะอาเปิ่นมันนี่เนาะมันน่ะ6หน่อยกว่าเนี่ยนี่บิดว่าที่สัตตนายล่ะมึงเนี่ยนี่ตนายยาเนี่ย9หน่อยดิเอา7หน่อยกว่าใส่หน่อยที่6หน่อยกว่าอ่ะสรุปชะรุดิอ้าญ้องพี่กว่าดิเปิ้ลไอ้ซีดิกว่าลูกไอ้สัตติกาดิส่วนอ้ายอลุขันซะอ่ะบ่ ဝယ်ထားတယ်မလောက်တော့အခုခြေချောင်းတော့အော်တိုက်ကားပဲမလောက်ပါလားပေါ့နော်အဲ့လူတဲ့ပျောက်စီတာပျောက်စီလားဟုတ်ဟုတ်စတေကာလေးခါကတ်တာလို့ခြေချောင်းကတ်တာအဲ့အဲ့လိုမျိုးဆိုရင်တော့တတိယအခုဆိုရင်နည်းနည်းလေးအောင်ခြင်းနေဆိုဟာဆရာတော်လေးဟိုလေစေးအဲ့လိုမျိုးတော့တတိယခိုးလိုမျိုးကြီးအချိန်ပြည့်ကြီးတော့လေတတိယအော်ရွှေကျင်ဆရာတော်ကြီးတွေ့တယ်ပေါ့နော်အဲတာနာမင်းဆရာတော်ကြီးအချောင်းတခါလေးအချောင
ကိုငငယ်လေးတည်းပြည့်ရဲ့ကုသိုလ်တွေကရီကောပေါ့နော်ဟိုမျက်လုံးထဲမှာတစ်ချိန်လုံးခေါင်းထဲမှာအမြင်နဲ့ပေါ်နေတော့တပည့်တော်တို့သူဆရာကြီးဖြစ်ဖြစ်နေအဲ့ဒါတော့ဒါတိချန်စင်သာဒါနာပဲပြောနေတာဟုတ်ဒါနာကုသိုလ်လုပ်တဲ့အခါဒါနာကုသိုလ်ရဲ့ပုံရိပ်တွေမရှိဘူးလားအလူကံပုဂ္ဂိုလ်ပုံရိပ်လူဝယ်ပစ္စည်းပုံရိပ်ကိုစိတ်စေရနာဒီသုံးမျိုးနော်
ကမတကတတမန်ဒိဋ္ဌိညာတာဘလို့ယုံတယ်လေအကုသိုလ်မဖြစ်ဖ ೇನೆ ကုသိုလ်ဖြစ်ဖို့အရေးကြီးတယ်ဆိုတာတကယ်ယုံသလားဟုတ်လားတကယ်ယုံရင်ကိုလုတ်ဖူးတဲ့အလှူဒါနာလေးတစ်ခုကိုပဲထိုင်ပြီး ထက်လူရင်ပတ်စံကုန်အောင်မယ်လို့ပြောတာမဟုတ်ဘူးထက်လူဖို့ကြိုးစားတာကောင်းပါလေထက်ပြီးတော့ကုသိုလ်တွေလုပ်ဖို့လုပ်တာကောင်းပါလေလုပ်ပြီးသားတစ်ခုကိုပဲအလှူဒါနကိုပြန်စဉ်းစားရင်စာကနှုတ်တတိလို့ဇာနတမန်ဒိဋ္ဌိပဲသွားတော့မှာဟုတ်လားအဲ့ဒီဘက်ကိုပြောဖို့ရအတွက်ပုံပေါ်အောင်ရင်ပြောနေရတာတမန်တော်ကတည်းကတမန်ဒိဋ္ဌိဆိုရင်တော့ဒီလောက်ပြောစရာမလိုဘူးလားပြန်ပြောမယ်တတိနဲလာဟီ
กูอายะปายะลูเกบูฤตะคู่ 4 กูเวตามูลิงก็นี่โมชุตะนี่กงสิ้นซาซันบลาอย่าดาชิมะโลตาดิกูเบกาลามาธรรมตุตาจ้องนี่อกลงกูโหเลคนเนี่ยคนลีโหเลคนเนี่ยคนลีซ้องกระเดมะบุล่ะหุล่ะเอ้าดิกูเปลี่ยนสิ้นซาหิงกูโตผิดเดฮะเปลี่ยนสิ้นซาหิงกูโตผิดเดฮะเบอะกูโตဝင်โลตามะสิ้นซาနိုင်ရတာတော့ ဘယ်အကုသိုလ်တွေစိတ်แท้ကိုတောင်းချမ်းပြီးတော့မွေနှောက်နေလို့ဒီကုသိုလ်လုတ်ခဲ့တာတွေပြန်မပေါ်လာတော့ဘူးဟောဒုက္ခတဏှာလေးတဏှာလေးဖုံးသွားလို့ရှင်တဏှာလေးဒါတဏှာမှမဟုတ်ဒီပြင်ကိလေသာတွေလည်းရှိတာပဲဖုံးဖုံးအလုံးသွင်းတာတော့ ဖုံးမတန်လားပေါ့ရောက်ဖို့ဆိုတာကျန်တာဒီကောင်းနေမရှိဘူးလုပ်ငန်းတွေငွေရေးကြီးတွေဘာမှကောင်းနေမရှိဘူးညီကိုမောင်နှမတွေကိုပြုစုစောင့်ရှောက်နေရင်ကနေပြီးတော့ဒီအမေငါအမေနဲ့ဝေးပြီးတနေ့တစ်ချိန်မှာရဟန်းဘုရားနဲ့အပြီးနေနိုင်မလားလို့နေနိုင်တယ်လို့ဆုံးဖြတ်ချက်ချတဲ့အဲ့ဒီစိတ်ဓာတ်လေးပေါ်ဖို့စောင့်နေရတာအများကြီး အခုဘာအကြောင်းပေါ်ပေါ်အဲ့ဒီစိတ်ဓာတ်ကလေးကိုပဲပြန်ပြန်ပေါ်နေတယ်ဖုံဖုံမှာငါတဏှာပေါင်းရောက်လာတာတာမန်စိတ်နဲ့ရောက်လာတာမဟုတ်ဘူးတာမန်ပြီးပြီးဟောနဲ့ရောက်လာတာမဟုတ်ဘူးလုပ်ငန်းကိုင်ငန်းတွေပြည့်စုံနေရတဲ့တပြည့်တမ်းကြီးတွေအများကြီးရှိရတဲ့ရောက်လာတာဒီတဏှာနယ်ပယ်မှာလည်းတခါတလေစိတ်ကတုတ်တောင်ဖြစ်တာတွေရှိမှာပေါ့ရှိတာပေါ့ ရှိရင်ပါလေမူလတရားတရားစဝတ်လာခဲ့တဲ့တရားတရားပဲပြန်ပြန်ပေါ်တယ်အဲ့တော့ဒီဖြစ်နေကြုံနေတာတွေကဘာမှကောင်းလည်းမရှိဘူးအဲ့ဒီတုန်းကစိတ်ဓာတ်ပဲပြန်ပြန်ပေါ်တယ်အဲ့တော့အလူတစ်ခုလူပူရင်အဲ့ဒီလူတုန်းကရရက်ဆက်ဆက်ဝမ်းမြောက်ဝမ်းသာဖြစ်ခဲ့တာမျိုးလေးများကိုတနေ့ကထိုင်တွေးကြည့်သာဒါထိုင်တွေးတာဆိုတော့သင်ပေးတာပါ ထိုင်တွေးစီရမလို့အောင်အဲ့ဒီစိတ်ဓာတ်တွေဒီအမြဲပေါ်နေကြည်သာမမမီသေးလားဒါမောဘီဓမ္မတုဒ္ဒါကြောင်းမှာမင်းနဲ့ကြိုက်တာကမင်းကစမြုပ်ပြန်တဲ့ယောဂါရှိတယ်ဟုတ်လားစမြုပ်ပြန်နိုင်စမ်းမှာကိုလုတ်တဲ့ကုသိုလ်ကိုစမြုပ်ပြန်နိုင်စမ်းမှာဒီလိုသူတော်ကောင်းကြီးတွေကိုလုတ်တဲ့ကုသိုလ်ကိုအမတ်ရပြီးတော့ဇံပိညာနဲ့ရနိဗ္ဗာန်ရောက်သွားကြတာတွေအများကြီးပဲ ဒါကြောင့်မို့ထပ်ပြောရင်ပုံပေါ်ရဲ့လားကုလူတုံးကစိတ်ပါလက်မှလုတ်ခဲ့ရင်ပေါ်သေးกว่าအခုပြန်ပြောရင်အနှစ်ပဲ 30 ကျော် 40 နီးနေပြီလေအနှစ်ပဲ 30 ကျော် 40 နီးနေပြီအဲ့ဒီဒုံကသရာတရားခုတိမပြတ်ဘူးအဲ့ဒီသရာခုပြန်ပေါ်တယ် ဟုတ်လားဒါကြောင့်မို့ကမ္မတက္ကဋ္ဌံတမ္မာဒိဋ္ဌိကိုပြောတဲ့အခါမှာကမ္မတက္ကဋ္ဌံတမ္မာဒိဋ္ဌိညာဟုတ်တယ်အဲ့ဒီပညာညာရှိတယ်လို့ခိုးဘက်ကတမ္မာဒီဘက်ကတမ္မာဒီဒီရောတမ္မာသင်ညာဒီရောတမ္မာတတိဒီရောတမ္မာဝရိယဒီရောတမ္မာဝါယမဒီရောတမ္မာတမ္မာဒီဒီရော အဲ့ဒီသူတော်ကောင်းစိတ်ဓာတ်ကောင်းတဲ့စိတ်ဓာတ်တွေကကိုယ့်ကိုဘယ်လိုထောက်ပံ့ပြီးဘယ်လိုပုံဖော်ပေးသလဲ
Pobi wat dumano dhanan dhan sikdan padari dhatwa adamano khodi. Ita yinyan dhan dhan padan. Lure duya sikgu be bianjiyo. Lugan pogo bongbore shibi. Lugwe bisi bongbore shibi. Lure sikjaro bongbo lumea ulaan lu meye. Tomyo shirao. Lugan pogo ko lugwe burai. Shujin siwi ima dhagurain siyaro yiriwo hodomola. Songka ke rari, biasi luge rari, dongsaun luge rari, perik rari, luge rari. Dari lugan bukuri, na luwe biasi di China. Gomi ini dora, kubian borah be. Pemuno jure biawin biawkue. Dilulin niji lai, kululin niji lai, pemuno ane xiao ni da, xiao lu ni da. Jadi lo cendera tu dah siap lo jaga lo, saya sahaja dia yang hot dia biar, tercek mana menawan ni lah. Siap lo ya bisa aye deh, ya bisa aye deh, naba lah nyawin, ya bisa aye deh di bini ye, time bi lo lo dahu nara me. Lain bi lo lo dahu nara korah me. Di jadi ku lo biro dah demu, sini yang show ni ye, dia nak lo tu ni ye ni le, nara me. Iriya bhagwa nare sura dhvanyang dhvabhyang dhvanyang dhvabhyang. Pyaashi guro miya jirang iriya bhagwa nabiyare. Iriya bhagwa nayure sura ka alotukhu bhyang bhi nayuramyu. Ero saigo yo bhalo nayudale. Dibaka ku lugerare go bhyang senza bhi dhani bhiro nao dhidina kudore go bhyang senza. Kudila go bhyang senza. Nampi tu tempat aku kosen, aku wibat nasi. Entah lumi lebi, lulu ni dah ha, pelau ya dah silai do. Ini dia mama apian pi bu biaya. Kamera kat dalam tempat ini ni ansa biaya ni dah no. Kulu dek kudu gua, punyai bohari. Ada mana? Dana so ino lugan pogo ya luwe biasi ye, lure se ye. Di lana soi noli cawan re cawang ya ye kusik ye. Tempatan soi no kematan ayong ye kusik ye. Tadi punyai bobar ye na. Punyai bobar ye. Tapi kedok kene dah be. Bagai dah dong suro. Agu tu pi cide dua. Agu tu pi siapa punyai jadu poh ada loe lai dah. Agu tu pi siapa punyai di jadu loe dah no. Gu mau poh be ne gu poh ni dah miu. Kalau sore sejat le, kudana luge bule, kuman lupa ingat si le, dan ni kau tada lom polu yare li. Aku tu sore pungi bo, aku tu sore, aku cai de aku tu bo, kalau ala ali, amian. Aku tu pisi de, pisi de pungi. Kuku ngengi ni ane kuche di, ala dausha alu bo ni ane si, alu biar makau mana? Makau na aku biar aga, mana dia so kau na be. Kuasa degree jurnal pi ambil ada mu, dunia sese degree jurnal pi ambil ada mu, dah terbawa ambil ada. Aku mienu a luge lula be, bola pada mu. Luge le jali dekhu lagau, di ada jual di mienu ayah wenai mayan ni lumiu, masihu, aku dia kau. Senami dah. Apa beli? Tapi aku beli aku tu pi dia pungi jarang ayah wenai dia, oh dari yan ya, ha, cedana be. Ieda, ieda benda. Aku cakap dari saya nubio ni ni ya, mipu zoro. Oh ulah orang lah ni, ulah orang yang mipu yang biasa, ulah mai lah lah ni. Macam yang aku ieda lah ni, pemun biar biro dead doa. Tapi gua lu ngah, ada di paman paru, sana mah bawa utawa. Piah doa geroroke, piah uwe puni romi so mipu yang bi piah pula, ulah cilai di dalam ni time pula. Pemun ni. Upaya le amna wau amna uta upaya amna sham jauh biar amu. Kalau cina saya kau ni jauh baru punya nego be. Ti upaya pun piau biro pemung negeriya seni ne sedo negeriya. Mana dah ini ya antuk deh adi. Sekarang lihat mahu jauh baru ibe boh ni dekai. Tapi masih mai lagi biar ne piang pu biar ne masih pun awa mai lagi adi ngerong upaya jauh baru ibe boh ne lihat mahu jauh baru ni. Tasha dah ye-ye bawa mah bawa sekarang yang pun lah. Eh, cara di ayo, kau
ใจด่าบ่เนาะหลูโลပြောတာဗောဖေခါခါတော့ใจตွားတာကိုซွဲမြဲအောင်ကြံ့အောင်လှုပ်ထားလာကိုစိတ်တန်တန်နေနားလေသဘောပေါက်ပြီးတော့ซွဲမြဲသွားလာတပီတော့မကောင်းတာကြတော့ใจကိုစိတ်တန်တန်လဲใจတယ်အဲ့အာယုံလဲใจတယ်ဒါမီးတဲ့စကလုံးကជីကျဲတယ်ဖြေရတာခက်တယ်ကိုစိတ်ပါတဲ့အာယုံလို့ပဲပြောကြစို့အဲ့ဒါလေးပူရှင်းနေမလားကိုစိတ်ပါတဲ့အာယုံဒါပဲซွဲနေတာအမေ ငယ်ကလေးကစိတ်ပါခဲ့တာလေစိတ်ပါလက်ပါလုပ်ခဲ့တဲ့အလုပ်ကိုဖျံဖူးခဲ့ရတာကုလေးခေါ်ရင်းနဲ့ပေါ်နာပဲမျက်စိဖွင့်ထားပြီးမဲလို့အဲလေးတုံးမအောင်ရုပ်ပွားတော်မြတ်ကြီးလေးတုံးမအောင်ရုပ်ပွားတော်မြတ်ကြီးပေါ်နာပဲလိုင်ကူတွေရအဲ့တော့ကမ္မတက္ကဒါတမ္မာဒိဋ္ဌိဉဏ်ဆိုတာလောကမှာပညာတမ္မာချက်တွေထဲမှာကုသိုလ်ကံဆိုတာယူရတာပါရအောင်အဲ့ဒီပညာတမ္မာချက်တွေဟာကုသိုလ်ဖြစ
biomla, di ayon luwe bisi biomla, tari ku boye, ku mame ye. Piampo ni rain pioni rain ku babi ni male, ku to say pieni mamula. Yo, Tiana, ayon ku bola. Piace and letter don't, Tiaja jara bokureko, ku to ebuja. ตรุยหู้อิญเนี่ยปาริผิดตรงดิโลเว้ผิดมาบ่าโหลเตยอโหลมะก้านน่ะมะก้านน่ะมะก้านน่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 
Senanaya agudo, senanai gudo pielare. Salinaya gudo, senaya agudo pielare do. Tatilu dredamula. Elu dreda, hote so yenda. Gudo si muira u canatale o. Gudo pisi ge bude ayong gobe, go si tema bong lijina. A dillo damo de, a dillo damo. A dillo damo de. Lurao, a dillo damo, Luga buri hago way, a dillo loware no? Go see my dillo ware, era was I know the deal of your abbey. Dagale, eri, I owe you, sang another repeatedity, bo bosuraga. Ludo, a good Ludonga, the gego, sing by Leban, a bombo gare. So do the high men of Bolonga, Yanequa. Ya aimed head on Bolongani. Hadamula. Mahodio loaded, aim at head on Mahodio loaded. And Luve, goodo loaded, Dana loaded, aim at Teddy goodo load. Taru Mamari, we are was loaded, aim at Teddy. We are was at a yawny at him, Yanni. Eddie the body would not let them. Come on, got up the man, they teach Nyan Soda. Nyama Bione, O Nyama Nyanet, Nyango Pissi, Dinya. Nyango Pissi, the D, Eddie the D, who Pissi, Dinya. Edit the nyari, edit the didi, kuduness say yingo, through at the man, the nyat, the man, the deep hide. Gonna see that shit, Davi. Nile lay, I'm to put more beauty and a view on it. Huh? The Yana and Edu, the Amana, the Rosie say be all. Kudu the cool, la lulu. That deep what lula, pietano? A yamboa, don't I? Manatanazoma. I ain't look at Buddha Kudu, the Kupol, I look in Lucida. I don't look at Buddha Agudu, the Kuda, Madonatanazoma body, made the reason Piena Javi. A believing Yona Javi. Won't love Hobby that Jule, Tiana, and the Caligiano, who yearly mean a poor at Hapun Libby or yearly to Hulu Chicheram. Pablo Arario, say them at Tantama Wano. Say him, huh? Satan, Sam was heard through Pablo Moenoa, Lebono, Winchine, Tiro, Luzinari, Shinido, Moenu Pien, Bordegero, Guto, ha, feet that I want to Lulu, ha, the Tora Bama Pia did a putu, Mamie
Pine de mien chow go mo chow phiong di tin tha da lu go de. Belu belu. Putu sin ye sai ha, putu sin ye tada da ya ha, putu sin ye atinya ha. Dong sai pye ni de mien chow go mo go chow phiong di tin tha da lu. Shui phiong di soe ne na kwa kwa chi o ma li. Chow phiong di so long joy. Canadian, you mean to the Tata Globe? Diavolo, you're Bujada. Mopuli Pomu beat it over my over Senna Chibaqua. Put us in it that had there, but look on a bureau bureau. Hola, don't sign being it a member with chop you need and have a load. But look, come on, guy. Giant the mule, my giant the mule that had the yellow girl, may I who know? ဟုတ်လားအစဒတရာလို့ခေါ်တာရတနတရာတရာလို့ခေါ်တာဟာနော်တကယ်ဘုရားတရားတန်ဟာကိုထဲထဲဝင်ဝင်ကြည့်နေတော့အရိယာစိတ်တည်းတမင်းနေမကံဘူးမင်းဖေးတွေမင်းမေးတွေမင်းဘယ်သူလူကြီးတွေလဲအကုန်လုံးမင်းပြင်းနေတဲ့မြင်းမောကြောက်ဖြုံသေးတင်တယ်လို့ဆွေဖြုံသေးရမှာဟိုခွက်ခွက်ကြီးရှိတယ်နာနဲ့20ကံလောက်ကြာရင်ကြာအောင်မယ်လေကြောက်ဖြုံသေးကြောက်ဖြုံနေပဲကောင်းမှာနဲ့နော် ထောင်လို့ရလဲမရလဲထားတော့လဲအလုံးလိုက်ကြီးလေအဲ့တော့ဒါရယ်စိတ်ပြဖို့ပြောတာရဟုတ်ပါဘူးကိုလောက်တာတဲ့ကုသိုလ်လေးကိုပုံဖော်ကြည့်ပါလားဘယ်ကုသိုလ်ပဲဖြစ်ဖြစ်အဲ့လိုပုံဖော်ကြည့်ဖြစ်ဖို့ကလေလုတ်တော့ဝန်စိတ်ပါလက်ပါနဲ့ပုံဖော်ခဲ့မှရမှာဟုတ်လားပုံဖော်ခဲ့မှရမှာ အလူကံပုဂ္ဂိုလ်ပုံပေါ်သလားလူဝယ်ပစ္စည်းပုံပေါ်သလားဒီအလူနဲ့ပတ်သက်ပြီးတော့အလူကံပုဂ္ဂိုလ်လူဝယ်ပစ္စည်းမဟုတ်ခန္ဓာကြီးတစ်ခုလုံးပုံပေါ်သလားဒီပဝန်းကျင်ကြီးပုံပေါ်သလားအဲ့ဒါဟုတ်ကမ္မနမိတ်လို့ခေါ်တယ်ကိုကုသိုလ်ကံလုပ်တော့အကြောင်းထောက်ပံ့အာယုံနမိတ်တွေပေါ့လေဟုတ်လားအဲ့ဒီတတိကြောင့်မို့အဲ့ဒီကုသိုလ်လုပ်ခဲ့တဲ့အတွက်ကြောင့်တတိကြောင့်မို့ နတ်ပြောင်မယ်ဆိုရင်ဂရိနမိတ်ဆိုတာဒီကနေ့ပေါ်တာလူပြန်ဖြစ်မယ်ဆိုရင်လူပြီးဆိုင်ရာလေဂရိနမိတ်ဆိုတာပြန်ပေါ်တာကမ္မနမိတ်ဂရိနမိတ်ကမ္မကံကံယကမ္မနမိတ်ယဂရိနမိတ်ယတန်းတန်းလေးပြောင်းပြောင်းအလူနဲ့ပတ်သက်ပြီးတော့လူကံပုဂ္ဂိုလ်လူဝယ်ပစ္စည်းဒီအာယုံကြီးပေါ်တာတမျိုးကိုယ်စိတ်အခြေအနေလေးကိုကြည့် ခုနရုပ်ခဲ့တဲ့ရုပ်ဆိုခဲ့တဲ့ဘုရားဟောကထာလို့ပဲပုပ္ပေဝသူမနောဌာနံတရံစိတ်တံပတာတိဒတ္တဝံအတ္တမနောခောတိဣတံယဉ္ညတံတံပတာပုပ္ပေဝသူမနောဌာနံကိုယ်အလူလူတဲ့အခါမလူခင်တော့ကစိတ်ချမ်းသာရဲ့လားသူမနောအဲ့ဒီစိတ်ချမ်းသာတာကလည်းပုံရိပ်ကဲ့သို့ပြန်ပေါ်တယ် ပဂရိမျက်စိနဲ့မြင်ရတဲ့မြင်ကွင်းစိတ်နဲ့မြင်ရတဲ်မြင်ကွင်းပုံရိပ်တွေရှိသလိုမျိုးကိုယ်စိတ်ချမ်းသာတာကိုလည်းကိုယ်အသိဉာဏ်မှတ်ထားတယ်တတိယမှတ်မိတယ်အသိဉာဏ်သိတယ်ကိုယ်အလူတစ်ခုလူတော့မယ်ဆိုရင်မတိုင်ခင်ဘယ်လောက်ပျော်နေလဲသူမနောကောင်းသောစိတ်ရှိတယ်ဟုတ်လားဒါတော့ကုသိုလ်ပါဗျာ ဘာဝနာဟိုရွတ်ရွတ်ပွားဗုဒ္ဓဟိုဂုဏ်တော်တွေကိုပွားများရင်လေတကယ်ကိုစိတ်ကနည်းနည်းချက်ချင်းနဲ့နားလေသဘောပေါက်ပြီးပူဆိုရဲဆိုရင်လေဟိုတပည့်တော်ကြားဦးတယ်လေအမြင်နဲ့ဟိုဘုန်းဘုန်းဆိုသောဝါဣတိပြအမြင်ဓာကြီးကထုံမွန်းသွားရဲဆိုတာဒီလိုဒီလိုပဲဖြစ်မယ်ထင်တယ်သဘောတရားအဲကိုချင်းနဲ့အဲ့ဒါကြောင့်မို့ဘုန်းဘုန်းကမ္မတက္ကတံတမန်ဒိဋ္ဌိဉာဏ်ကိုဒါနအစပြောနေတာပြီးကြ
lura dana taro lungeri mau mesa apa je jadu ngaso ye. Pepesan lunai maro. Pesan lunai nama itu labi dor lura ni. Tung down lo, ngah down lo, alu melu jane. Daya daya suja seri muda komasa bene menu alu subo. Ani jis saya mian. Tapi doa, tapi doa ni orang luge de tola, ni alam di. Ani saya kucing ni tengah di de. Kan? Eh, ada ceri jalu apa ya? Oh, ada so taru taru ngah kuyau doa de cuma, habis. Ada dah, mingguan gua pengi bodoh lo.
Hobby no. Mean going or bonga bora, go say the nyane, the dean, nyane, pora. Matalai damoda. Edelube, go ye say kanzahambu gole. Did the deed the nyan yang up, matalai de die. Malugin pure bully, Melly. Could be and be and pure ready. Luni don't pure bully, Melly. Bobby, what dumano danan? Dadan say dam, but daddy ye. Malugin no one, dumano, gone and say ne pure like da. Dadan say dam, but daddy, Luni de Casega, genie. I could mean no hand like near and pure on it. No gonna let be his own chet that they'll chet the duty, where they do the gono, salary poem or by any daddy. Gina, need a dadan say dam, but daddy ye, but daddy, say good genie. That one Adam and no hoddy. Lou Bilo Bian Dui and say each hand like that. Durogon Pigeon Lude do her, Lou Bilo Bian Dui, Durogon say be in it, oh. And I will Adam and all look hot, Hardy. Tonight, Joe, we didn't do that. Hold on. Nepsian Jai, Eddie, go say Galee, a yada, go, go, mammy, need a. The Dinyanga. Dinya, the Dinyanga, mammy, need a. They are big and needy, yeah, good, gone, beat the night, Joe. Lucia, what's that? What am I going? A little more, have a poor little bull, bunale lally, eat a night with Holly, and bunale can eat a night with Lucinia. And come at the garden, the man, the tinia, the gay she, the land, the gay pibudala, the gay pibud, the gay she is so in that. Good look at good old bone yaka, since I am low body. Eddie don't want to say a chin, the one you want that pimuha. Since I am low body. Edda nya are going, since I am low body. Nyan day am a gong day in a go baku be yadi. The man think about look at it, since I be yadi. Bian dui be yadi, bian since I be yadi. Bloody hobby am a late yago. They can let you chin yamano. Daddy a chin amobula. Daddy lumachino, balumian chin, jamadong, commandagata, the man dating yango. Mapi did a commandagata, the man dating yango, pee on, pip hood, pip de, commandagata, the man dating yango, sat at the door also, to louve loa mamobula. Tonight your daughter don't nale be what I may have a pure lie. Hunter. Gay, Diana needed to draw on the commandagata, the man dating yang soda. We may be quit the man with a baggy out of your room, Yantakurem, who would the man delay body. The delay body, Wuria lay body, come yet the thing yard delay body. Kansatan de Widanale body. Did Durogon Pinyan, Durogon say that the bomb beetle, Mimi than Damal. Luyen a lepia body, we also Luyen a lepia, but Dilasa in a lepia, Diana in a lepia, Dianco in a lepia, Dipo Yatin, a de say that deha. Maybe Lu Yaba who? Didrinyani agauni, maybe all yawa woo. Go at a mile long agilo, may be a giant or a madana in boo. Mamma javane, dambo gide. Bunny the wind do nappy yog days or a mamma jalo. May magaro, go a shrivel need lubi, may le ba do my own. A jude lao yamam, ho boodo, the bomba obido. Wiza yo, wiza bagia yo, dipinya yo. Did the D or did the Nya or did the Ma Didio, good than Nama, Dibina, Dabina, so the Swan Ari came, Pido, Pudamia Kudu, Biodamia Kudu, say Gudamia Kudu, D. P. D. Kudu, made my Piaupe, a made Kudu Pisi on Kugu, Taupanlu, Kudu, D. P. Bido, Wibadanaya, Menyan Punyaya, Nabango, Sanwen, Nine Day, Duro Goundi, Pitya, Bazi Gong, the D. แกอารมณ์แม่มีมีรูปอยู่ท่าได้กุโดดิอเหมยเวไลจายออง
Yura muja bhagonda tadu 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 along cha cha damya amya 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 yura muja bhagonda tadu tadu tadu.